ွားအိမ်တော်ကြီးဒီအိမ်တော်ကြီးလုံတော့သူကပြောတယ်ဟာအသေးမကွဲလို့လို့အသေးကွဲစင်မထွက်တာအသေးကွဲပြရမှာလို့ပြီးတော့သူကတားဟားလို့မွန့်အသေးကွဲပြလိုက်ခလေးလေးလို့တော့မဟုတ်ပါဘူးအာဒါမဲ့တကယ်ကသူကအမေလိုပါဘူးသူကတကယ်တော့သူကအမေလိုပါတကယ်သူကဒင်းကခလေးလေးကသူပါဟိုဟာလို့ပါအောင်ဒီဟာလို့ပါအောင်အဲ့လိုပြရလိုက်ပြောပေးနေရပါတော့ဟုတ်လောလောဆယ်ကကျွန်တော်တို့အဲ့ဟို vlog လေးတွေပဲရိုက်ဖြစ်နေတာများတယ်ဟိုအဲ့ဒါလည်းဟိုကျွန်တော် video edit ဟိုနည်းနည်းကလိရပါတော့နော်ကလိရများရင်နောက်ပြီးတော့နှစ်ယောက်အမှတ်တရလေးတွေကိုဒီဟိုအိမ်တော်အစောပိုင်းမှာအဲ့လိုအမှတ်တရလေးအများကြီးခြံခဲ့ကြတဲ့အတွက်အဲ့လို vlog လေးအများဆုံးရိုက်ဖြစ်နေပါတယ်ဟုတ် lifetime vlog လေးဟုတ်ဟုတ်ကျွန်တော်ဟိုအစ်တော့ဟိုမဆိုဖြစ်သေးဘူးဟောကျွန်တော်ဟိုကြားထဲမှာဟို club တွေမှာဆိုဖြစ်ပါတယ်ဟောအဲနောက်တဲ့ generation နေနေကတော့ဟိုတားသရာဖြစ်ပါတယ်ကျွန်တော်လည်းဟိုသူတို့နဲ့ဟို like ကဲရတော့ကဲလို့ရပါသေးရဲ့ဟိုအိမ်တော်ကြီးလုံတော့သူကပြောတယ်ဟိုအဲ့အသေးမကွဲလို့လို့အသေးကွဲစင်မထွက်တာအသေးခွဲပြရမှာလို့ပြီးတော့သူကတားထားလို့မဟုတ်အသေးခွဲပြလိုက်တာကျွန်တော်ပြရတယ်နောက်တာပါပြည်သက်တွေအများကြီးပြရာကျေးဇူးတင်ပါတယ်လို့တယောက်ချင်းစီရောနှစ်ယောက်လုံးပေါ့နှစ်ယောက်တွဲရောအဓိကနှစ်ယောက်တွဲပြီးချစ်ပြရာပုံများတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကိုလည်းကြည်နူပါပါဟုတ်ဟုတ်လောလောဆယ်ကကျွန်တော်တို့အဲ့ဟို vlog လေးတွေပဲရိုက်ဖြစ်နေတာများတယ်ဟိုအဲ့ဒါလည်းဟိုကျွန်တော် video edit ဟိုနည်းနည်းကလိရပါတော့နော်ကလိရများရင်နောက်ပြီးတော့နှစ်ယောက်အမှတ်တရလေးတွေကိုဒီဟိုအိမ်တော်အစောပိုင်းမှာအဲ့လိုအမှတ်တရလေးအများကြီးခြံခဲ့ကြတဲ့အတွက်အဲ့လို vlog လေးအများဆုံးရိုက်ဖြစ်နေပါတယ်ဟုတ် lifetime vlog လေးဟုတ်ဟုတ်မရှိသေးတော့မရှိသေးတော့လုံးတော့ဟုတ်ဟိုအစီအစဉ်ရောရှိပါရဲ့မယူသေးတာပါဟုတ်ဟုတ်လို့ဆိုတူလေးကိုထိန်းနေရညောင်ထဲနေတာဟိုပါသေးတာဟုတ်တယ်ဟုတ်တယ်ဒီမှာလေးတူပဲထိန်းနေတော့ထိန်းပါဦးဒါခလေးလေးလို့တော့မဟုတ်ပါဘူးအာဒါမဲ့တကယ်တော့အမေလိုပါဘူးတကယ်တော့ကိုကအမေလိုပါတကယ်တော့ထိန်းကခလေးလေးကတူပါဟိုဟာလို့ပါအောင်ဒီဟာလို့ပါအောင်အဲ့လိုပြရလိုက်ပြောပေးနေရပါတော့ထိန်းနေဆိုတာပေါ့နော်အာဘယ်ပြောရမလဲစီစဉ်ပေးရပါတော့ဒီနေ့ဆိုလည်းတော့အင်ဂျီရအစား तू စီတော့စီစဉ်ပေးရဟုတ်ထိန်းတာပေါ့အဲ့လိုပဲစီစဉ်ပေးရအောင် तू ပဲပြောတတ်ပါရဲ့ညာမချက်ဘူးဒါပေမဲ့အဲ့လိုတုတ်တာတို့ကြော်တာကြော်တာတို့ရတမင်းတော့ expect ကြော်တတ်တယ်ဟိုကြောက်ဟိုအမျိုးဆုံးကြော်တတ်တယ်တမင်းတုတ်လေဟုတ်တယ်ဟုတ်တယ်တမင်းတုတ်လေကျွန်တော်ကြိုက်ပါတယ်ကျွန်တော်အဆင်ပြေတယ်တုတ်တယ်ကြော်တမင်းတုတ်ဟုတ်တယ်ကျွန်တော်ကငိုရတမင်းတုတ်ကြိုက်ရဆိုတော့ပတ်တည်ရယ်ဟုတ်ဟွာဘောနော်အိမ်တော်လည်းကြောက်ဝိုင်းဆိုတော့လည်းကိုကွန့်ရတော့ပေါ့ကျောင်းဘောစားအဲ့ကမလေးမကြိုက်ပါဘူးကျောင်းတော့ကမလေးမကြိုက်ပါဆိုလို့ဒါမင်းနေမဲမစိုးပါဘူးတော့ဒါပါလန်းစားသူ့ကိုကမလေးပြစ်တက်လေးတယ်လေခင်တယ်သူ့ကိုချင်လို့ဒါလည်းကြိုက်တယ်ဟုတ်ဟုတ်ဘောနန်းစားသူ့ဟိုမင်းကလေးဖန်လေးနဲ့လည်းတိတယ်ချိုးဆိုလည်းအရန်လည်းခင်တယ်အဲ့လိုတွင်တို့ရာမရှိဘူးသူ့ကိုအားပေးနေကွာကွာပြောတာပေါ့နော်ဆိုတော့သူ့ပြစ်တက်လေးကွာဖြစ်ခဲ့ရဆိုလေအဲ့လိုမျိုးဆိုကွာအာဆုံးတီအဲ့လို support ပေးခြင်းနဲ့သူတို့အားပေးနေလည်းကိုတင်တတ်တယ်အဲ့ဒါမဟုတ်ပါဘူးဗိုင်မို့အမှတ်တရတင်ပါစေမမလည်းဟိုမျိုးသားနဲ့ဆိုတော့သူကအဲ့လိုဟိုအဲ့လိုကိုရီးယားမလေးနေနေသူရတယ်တဝင်းမတူသိပြီဟုတ်အဲ့အခုသမင်ပြောနေရဆိုနန်းဆောင်မယ်ကိုရီးယားကလည်းကျင်တယ်ဗိုင်ဆိုပါတယ်ဟုတ်တယ်ဟုတ်တယ်ကိုရီးယားက3သားလောက်ရှိသူပြရတော့လိုက်ကြည့်ရတယ်မမကောင်းတဲ့ကားတကယ်ကားတို့ဘာလို့အဲ့လိုကန်စတာကတော့ကျွန်တော်ကတော့ဘရူမန်ဖြစ်သွားတယ်။ကျွန်တော်ကတကယ်ဘော်ရိုက်ပါယူဖုန်းကောက်ဆက်ချင်းစိတ်နေပါပဲပေါ့ကွာ။ဒီကရလာအဘလပင်ကြိုက်တိုက်ရင်လည်းသူအချင်းကြီးကိုရမ်းကြိုက်သွားတယ်။ဒီစူးကိုလေအဲ့ဘာလဲဂျူဝက်ဂျူဝက်ကင်မရာလေးပါတယ်။အာ Pro 7 Plus မစူး Pro 7 Plus အိမ်မှာစတင်ခဲ့တာ။ဟုတ်တယ်။အဲ့ဒီဇိုင်းလေးကစလို့ဟုတ်ဘယ်မိတ်ဆက်တဲ့အခါကျရင်ဘယ်လိုမိတ်ဆက်မလဲဆိုတာကိုရှင်းခုံနေရယ်အပစ္စည်းအစ်စ်အများကြီးလဲပါမယ်ပြောရယ်ဖုန်းနေရောတခြားအပစ္စည်းရောပါမယ်ပြောရယ်ဟုတ်ငကိုတွေကလည်းလူငယ်ကြားမှာခက်စားပါတယ်ဟုတ်အဲလူငယ်ဒီဇိုင်းတွေလာမယ်လို့ထင်ပါတယ်ဟုတ် smart casual လေးတွေအဲ့လိုမျိုးဒီဇိုင်းလေးဆိုလိုက်မယ်ထင်တယ်ကျွန်တော် EV ကားကြိုက်တာပေါ့နော် EV က one set ဖြစ်တော့ဘာဖုန်းရောကားရောအဲ့လို smart watch တွေရော one set ဆိုဂျိန်းဖုန်းလို့လို့ပါလို့နေတော့ဟိုဘလို့ကောင်အရန်ခင်မိအောင်ပါတော့ဟုတ်အရန်သိဝင်စားပါတယ်ဟ
ဟုတ်ဒီနေ့ကတော့ခုနပြောသူပေါ့နော် EV ကြီးလည်းပါမယ်နောက် smart watch လည်းထပ်ပါမယ်နောက်ပြီးတော့ wow event ဖြစ်တဲ့အတွက်အဲဒီ event လေးကိုအခုအလုံးကြည့်ပြီးတော့အဲစိတ်ဝင်စားပြီးကြည့်ရှုပေးကြပါလို့နှောင်းစာတို့လည်းထဲရောက်ရင်ထပ်ပြီးတော့ဟောချတယ်ထပ်ပြီးတော့ကျွန်တော်လည်းပြီးပို့စီပြန်တင်ပေးပါမယ်အထင်မှာပါရဲ့ဘလို့ wow ကဲမလဲအဲ့ဒီပေးတဲ့ကြည့်လေအလန်းပြင်စင်းမနှောင်းစာ blog လေးကြည့်ပေးပါလို့နှောင်းစာတို့ lifetime blog လေးတွေကိုလည်းနှောင်းစာတို့ page လေးတွေမှာအကိုပိုင် page လေးတွေမှာစူးစမ်းပြီးတော့တင်ပေးပါမယ်လို့ဟောပေးပါလို့ဟောပေးပါလို့ကျေးဇူးတင်ပါတယ်